အားလုံးမင်္ဂလာပါခင်ဗျဒီနေ့ကတော့ခရာဘီကိုအလဲသွားတဲ့အခါမှာခီးသွားတဲ့အသင်းများတဲ့ကန်းကြီးတစ်ခုဖြစ်တဲ့အောင်နှန်းကန်းကြီးရဲ့ညဘက်အခြေအနေအနေထားကိုကျွန်တော်ရဲ့ဗီဒီယိုထဲကနေလိုက်ကြည့်အောင်ပါဗျဒီညမှာတော့ကျွန်တော်တဲပြတဲ့ဟိုတယ်အနီးအနားကိုပဲရှောက်ကြည့်ပြခဲ့ပါတယ်ဗျ ကျွန်တော်တဲတဲ့ဟိုတယ်ကကန်းကျင်နယ်နီးပါတယ်အခုကျွန်တော်ကဟိုတယ်ကနေကန်းကျင်ဘက်ကိုမလျှောက်ဘဲနဲ့စန့်ကျင်ဘက်ကိုလျှောက်ပြီးတော့သွားကြည့်နေတာပါဗျမြို့ကတော့ညဘက်မှာမှောင်တလိုလိုလင်းတလိုလိုနဲ့ရှိနေတယ်ဗျကန်းကျင်နာတဝိုက်ကလမ်းမတန်းတစ်ခုလုံးလိုက ဆိုင်ငန်းတွေနဲ့အပြည့်ပဲရှိပါတယ်ဗျကျွန်တော်သွားတဲ့ကာလကခီးသွားနေတဲ့မိုးရင်းကာလဖြစ်တာမို့လို့လမ်းပေါ်မှာကတော့လူမရှိသလောက်ပါပဲဗျဒီဘက်တွေမှာစားတောက်ဆိုင်တွေရဲ့ဈေးနှုန်းတွေပစ္စည်းရောင်းတဲ့ဆိုင်တွေကရောင်းတဲ့ပစ္စည်းဈေးနှုန်းတွေက ဈေးကြီးပါတယ်ဘန်ကောက်ကကုန်ဈေးနှုန်းထက်ဒီမှာကပိုပြီးတော့ဈေးကြီးပါတယ်ဥပမာအားဖြင့်ဖတ်တိုင်းတစ်ပွဲကိုဆိုင်အတော်များများကဘန်ကောက်မှာဆိုရင်ဘတ်40 90 လောက်ပဲယူကြပေမယ့်ဒီဘက်မှာကတော့တက်တက်လို့ဖတ်တိုင်းတစ်ပွဲကိုအနည်းဆုံးဘတ် 80 ဆိုင်တိုင်းယူကြပါတယ်တကယ်လို့များအသားပါမယ်ပင်လယ်သာပါမယ်ဆိုရင်ဈေးကအတော်မြောက်သွားပါတယ်ဘန်ကောက်ကသွားတဲ့ကျွန်တော်အတွက်ဆိုရင်တော့မှဈေးက
ပြန်လျှောက်ခဲ့ပါတယ်ဗျဒီဘက်အချမ်းကတော့ဆိုင်တွေပိုများပြီးတော့ပိုဆုံးပါတယ်ဗျ ဒီမှာရောင်းတဲ့လူသုံးကုန်ပစ္စည်းတွေဆိုရင်လည်းပဲဈေးများပါတယ်ဖြစ်နိုင်တယ်ဆိုရင်တော့လိုအပ်မဲ့ပစ္စည်းတွေကိုတစ်ခါတည်းယူလာတာပဲဖြစ်ဖြစ်ဘန်ကောက်မှာကလေးကဝယ်လာတာမျိုးပဲဖြစ်ဖြစ်လုပ်တင်ပါတယ်ဒီမှာကတော့ဘာပစ္စည်းဖြစ်ဖြစ်ဈေးများပါတယ်တချို့ဆိုင်တွေမှာဆိုရင်မြန်မာလူမျိုးတွေကဈေးရောင်းတဲ့သူတွေရှိပါတယ်သူတို့ကိုယ်တိုင်ကလည်းပဲခရာဘီကဘန်ကောက်ထက်ဈေးများက
တလန်းလုံးကတော့ဟိုတယ်တွေရှိမယ်ထရာဗယ်တိုးရုံးခန်းလေးတွေရှိမယ်စားသောက်ဆိုင်တွေဘားတွေနဲ့အက်ဆက်ဆရီအမျိုးစုံရောင်းတဲ့ဆိုင်တွေရှိမယ်ဗျမာဆက်တွေနဲ့အခုနောက်ပိုင်းထိုင်းကနေရာအနှံ့မှာတွေ့ရတဲ့ဆေးကြောက်ရောင်းတဲ့ဆိုင်တွေကိုလည်းတွေ့ရမယ်ဗျဆိုင်တွေအားလုံးကတော့နိုင်ငံခြားတခီးသွားတွေကိုဥတည်ပြီးတော့ဖွင့်ထားကြတဲ့ဆိုင်မျိုးတွေကြီးပါပဲလမ်းမေးဆိုင်ဆိုတာမျ
ော့သွားနေတဲ့လမ်းမကြီးရဲ့ဘေးဝဲရမှာတင်ရှိကြပါတယ်တချို့ဟိုတယ်တွေကြတော့လမ်းနဲ့နဲ့နဲ့ဝင်ရပါတယ်အောင်နှန်းကန်းကျင်ရဲ့ area ကလည်းအရန်အကြီးကြီးမဟုတ်တာမို့လို့ကန်းကျင်သားတဝိုက်ကဟိုတယ်တွေရှာတဲမယ်ဆိုရင်တွားရေးလာရေးအတွက်အဆင်ပြေပါတယ်ဗျတနေရာကနေတနေရာကိုလမ်းလျှောက်သွားရုံနဲ့ရောက်ပါတယ်လမ်းမတန်းလိုနေရာကဟိုတယ်တွေဖြစ်ပေမဲ့ဈေးနှုန်းအဖြစ်ဆိုရင်လည်းများတဲ့အထက်မှာမပါပါဘူးအခုကခီးသွားမများတဲ့ယာတီဖြစ်တာကြောင့်လည်းဖြစ်ပါလိမ့်မယ်ဗျကန်းကျင်နားကနေနည်းနည်းလှမ်းတဲ့ resort တွေမှာတဲမဲ့ဆိုရင်တော့ကိုပိုင်ကားမရှိဘူးဆိုရင်တိတ်ပြီးတော့အဆင်မပြေလှပါဘူး
ကျွန်တော်အနေနဲ့ရှောက်လာရင်နဲ့ဖရီဖူးဆိုင်တန်းလို့နေရာတစ်ခုကိုရောက်တယ်ဗျ။ဆိုင်အများကြီးမရှိပေမဲ့ဒီမှာတော့ဇေဒတ်တာမလားဆိုပြီးတော့လေးလာကြည့်ပေမဲ့ဆိုင်ကြီးတွေကယူတဲ့ဈေးနဲ့အတူတူပဲယူတာကိုတွေ့ရပါတယ်ဗျ။ ဖရီဖူးဆိုင်တန်းဘေးကရဲ့လမ်းကတော့ဘန်ကောက်ကစွိုက်ကောက်ပိုင်းနဲ့ခက်စင်စင်ဘီယာဆိုင်လမ်းမှာပဲဒီမှာဆိုရင်လည်းပဲဆိုင်အများကြီးတော့မရှိပါဘူးဗျ။ ကူကတော့ကျွန်တော်တဲတဲ့ဟိုတယ်နားဘက်ကိုပြန်ရောက်လာပြီဗျ။ကန်ကြီးဘက်ကိုကျွန်တော်ဆက်လျှောက်သွားပါမယ်။ကန်ကြီးဘက်မှာကတော့ဆိုင်ငန်းတွေပိုပြီးတော့များပါတယ်။ပြောရမယ်ဆိုရင်အောင်နှန်းကန်ကြီးကဆိုင်ငန်းလေးတွေကညာဘက်ဆိုရင်တာယာပြီးတော့လမ်းလျှောက်လို့ကောင်းပါတယ်။ အခုကတော့ကျွန်တော်ကန်းကြီးဘက်လမ်းစုံနေရာကိုရောက်လာပါပြီဗျ။ကိုရဲ့သုံးကတင်ထားတဲ့ဗီဒီယိုမှာဒီလမ်းစုံကနေကျွန်တော်ဖေးစီးပစ်ခဲ့တာကိုပြပြီးပါပြီ။ကိုဘက်ချန်ကဆိုင်ငန်းတွေရဲ့အခြေအနေနဲ့အနေထားကိုကျွန်တော်ညနေခင်းပိုင်းရိုက်ဖြစ်ထားတာရှိပါတယ်။နောက်တင်မဲ့ဗီဒီယိုမှာဆက်ကြည့်ပေးကြပါဦးဗျ။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ။နောက်ထပ်လည်းအခုလိုဗီဒီယိုမျိုးတ
တင်ပါတယ်ခင်ဗျာကျေတော့ရတယ်ယူပါ